အလုံးမမင်္ဂလာပါခင်ဗျာကျွန်တော်လေးမြောက်တစ္ဆက်ပေးမှာတော့ဈေးရောင်းကောင်းပြီးလက်ရွှင်စီတဲ့ရှင်သင်ဝိရိခါလာပဲဖြစ်ပါတယ်တောင်းထားတဲ့ညီငယ်လေးတူတဲ့မြောက်ပေးနေကျွန်တော်မိတ်ဆွေတွေညီကမောင်နှမတွေခုနှစ်သားသမီးတွေအားလုံးပဲပေါ့နော်သုံးလို့ရင်သုံးချလို့ရအောင်ရုပ်ဖတ်ပွားများလို့တဲ့မိတ်ဆွေတွေရုပ်ဖတ်ပွားများလို့ရအောင်ကျွန်တော်ပြန်လည်မြောက်တစ္ဆက်ပေးခြင်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့အစွမ်းထက်တဲ့ရှင်သင်ဝိရိခါလာဈေးရောင်းကောင်းစီတဲ့လက်လက်ဘက်တွေပွင့်လန်းစီတဲ့အစွမ်းတက်ခါလာပဲဖြစ်ပါတယ်အရင်ဆုံးစမနဆောဆောရီမှာဘုရားမဆောဖျားရှင်ကိုအတိတမျိုးမျိုးပေါ့နော်အတိတမျိုးမျိုးနဲ့တောက်ရတော်ရဲ့ကလူပူဇော်ပြီးတော့ဒီကာရာကိုရွတ်ရင်ပို့လို့ဆွမ်းထက်စီပါတယ်ဟုတ်ကဲ့ရုပ်ပေါ်ပေါ်များမယ်ရှင်သူရိကာရာတို့ကြီးကတော့တိဝလိစမဟာထေရောဒေဝမနုဿပူဇိတော်လာဘတက္ကာယဌာနတုသောစမန်အနုဘာလေတုဗလမေဒေတုတပ္ပရာကျွန်တော်နောက်တစ်ခေါက်ထပ်ပူဇော်ပေးပါမယ်ခင်ဗျာတိဝလိစမဟာထေရောဒေဝမနုဿပူဇိတော်လာဘတက္ကာယဌာနတုသောစမန်အနုဘာလေတုဗလမေဒေတုတပ္ပရာတိဝလိစမဟာထေရောဒေဝမနုဿပူဇိတော်လာဘတက္ကာယဌာနတုသောစမန်အနုဘာလေတုဗလမေဒေတုတပ္ပရာပဲဖြစ်ပါတယ်ဒီကတော်ကြီးကိုမနက်တိုင်းပေါ့နော်မနက်တိုင်း6:00-6:00ရုပ်ဖတ်ပေါ်များမယ်ကျွန်တော်တို့တွေဈေးရောင်းတဲ့မိတ်ဆွေတွေကတော့ရေခွက်တစ်ခွက်တန်းတန်းလေးကိုကိုင်းပြီးဒီကရတော့6:00ရွတ်မယ်ယူပြီးအိမ်ရှိဆိုင်ရှိတွေအိမ်ရှိနေရာတွေပတ်ဖြန်းလိုက်မယ်လူလေးအစုလိုက်ပြုံလိုက်ရောက်လာစေတယ်ငွေအလုံးရင်းဝင်စေတယ်ဈေးရောင်းကောင်းလက်ရွှင်စေတယ်အစွမ်းတက်ခါတော့ပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့တောင်းထားတဲ့ညီငယ်လေးလည်းအဆင်ပြေပါစေကျွန်တော်မိတ်ဆွေတွေညီကောင်မောင်နှမတွေခုနှစ်သားသမီးတွေအားလုံးလည်းအဆင်ပြေကြပါစေမိတ်ဆွေတွေအားလုံးလည်းဈေးရောင်းကောင်းကြပါစေလက်ရွှင်ကြပါစေစီပါလုတ်ကင်နဲ့တိုးတက်အောင်မြင်ကြပါစေခင်ဗျာဟုတ်ကဲ့မိတ်ဆွေတို့ရုပ်ဖတ်ပွားများလို့လောခါရမန္တန်နေရှိနေကျွန်တော်ခုမမရေးခဲ့မေးခဲ့တောင်းခဲ့လို့ရပါတယ်ကျွန်တော်ချက်ချင်းမပြန်လည်တက်ဆက်ပေးပါတယ်ဗျာမိတ်ဆွေအားလုံးပဲစိတ်ချမ်းသာလို့ကိုယ်ကျန်းမာကြပါစေအလူတန်းနိုင်အလူကြီးတန်းကြီးပြီးနိုင်ကြပါစေခင်ဗျာ